ကျွန်တော်ဘန်ကတော့ Zygote Music Band ပေါ့နော်ကျွန်တော်နာမည်ကတော့ Aino ဖြစ်ပါတယ်ကျွန်တော်ဘယ်ခရီးအစစိတ်ဝင်စားတယ်အသက်12နှစ်ပေါ့နော်ကျွန်တော်ဂီတာစတီးပြီးတော့အဲလို၅တိုင်းကျောင်းသားဘွားလောက်ကရင်အဲ IC ကဦးလေးဘီလိုစထွက်ခရီးရင်ကျွန်တော်တို့ Music ကိုစိတ်ဝင်စားခဲ့တာပေါ့ဟာဘယ်တော့စဆုပ်ပြလဲဆိုတော့အဲနေမှာတော့ကျွန်တော်တို့ဂီတာတီးခရီးရင်အော်ဟင့်နေတာပဲဒီရန်ကုန်မရောက်မချင်းပေါ့ရွေချက်တော့ရှိတယ်ချင်းနေတော့ရည်ရတာရှိတယ်ဒါပေမဲ့ကျွန်တော်တို့နေမှာအချိန်တော်ကြာတယ်ရန်ကုန်ကိုကျွန်တော်2009လောက်မှာပေါ့ဆင်းခဲ့တာ2010လောက်မှာကျွန်တော်ဒီစတူဒီယိုတွေပါတယ်စောင့်ဝင်တာပေါ့အဲနိုင်ငံခြားဆိုတော့ဆိုရင်တော့ကျွန်တော်ကြိုက်ပါတယ်အများကြီး SKing Alexander တို့ပြီးတော့ကျွန်တော် Distart တို့ပါဒီ Metal Band တွေဒီ Monorock Band တွေတော်များများကြိုက်ပါတယ်ဟုတ်ကျွန်တော်တော့အဓိကကျွန်တော်တို့တွားတဲ့ Music မျိုးစားကတော့ဒီ Rock မျိုးစားတဲ့မှာပဲပေါ့နော်ဟုတ်โอเคร็อกก็တော့ကျွန်တော်တို့ငယ်ကလေးရင်ဒီร็อกเนี่ยပဲကြီးခဲ့ရတာဆိုတော့တခြားမျိုးစစ်တွေလည်းမကောင်းပါနဲ့ဒါပေမဲ့ကျွန်တော်တို့ရော့ဆိုအားမှာ distortion နဲ့ကြမ်းကြမ်းရင်းနဲ့အဲ့လို over hair မှာကြိုက်တာဆိုร็อก music ပဲရွေးချယ်ပြတာပါဟုတ်
တချင်းပုံစံလေးကတော့ဘယ်လိုပြောလဲမသိဘူးဥပိ္ပခာဆိုတဲ့အတိတ်ပဲပေါ့နော်ကျွန်တော်အဲ့လိုတိတ်ပြီးတော့ဟိုအာယုံမထားကျွန်တော်တဲ့သဘောပေါ့တခုခုကိုအဲကျွန်တော်တို့ဘဝတွေကဖြတ်တန်းရကြံတန်းတာပေါ့သူတို့တွေကတော့လာနေကျွန်တော်တို့ဒီမှာတော့စုပ်ပြက်နေပေါ့ဒါပေမဲ့အဲစုပ်ပြက်တာလေးကိုပဲကျွန်တော်ကသူတို့ကိုလာနေတဲ့သူတို့ကိုကျွန်တော်ကဥပိ္ပခာပြူလိုက်တယ်ကျွန်တော်စုပ်ပြက်တဲ့ဘဝကပဲကျွန်တော်ကောင်းအောင်ဖြည်းဖြည်းချင်းရှောက်တာနော်အဲခိုင်ယူချက်လေးနဲ့ကျွန်တော်ကရည်ရတာပေါ့အချစ်တစ်ချင်းလည်းဖြစ်တယ်ဘဝတစ်ချင်းလည်းဖြစ်တယ်ပေါ့အဲအဲ့ဒါအတိတ်ပဲဟုတ
ရှင်ရတော့ကျွန်တော်ရေးပြတာအမှန်တော့ကျွန်တော်စုဖို့တော့မဟုတ်ဘူးကတကယ်ချင်းတော့ထူမယ်ဆိုတော့ကျွန်တော်ဒီရေးပြလိုက်တာအဲသူရေးဆိုတာပေါ့သူရဲ့ခွေလေးပဲဆိုပြီးတော့သူတော့တော်တော်ကြာမှကျွန်တော်ဒီကျွန်တော်ခွေလေးမှပြန်ထည့်ဆိုတာဟုတ်အဓိကတော့ဗျာဘယ်လိုပြောမလဲကျွန်တော်တော့ကမလေးကသူ့ကိုတိတ်မကြိုက်ဘဲနဲ့အဲ့လိုပေါ့နော်အစ်စကလီရိုက်ပြီးတော့တခြားဘဲနဲ့ပါသွားတယ်သူကအရန်ချိန်ခွဲပြီးတော့သူ့မမေ့ရရပေါ့နော်အဲ့လိုသူ့ကိုပြစ်သွားတယ်သူကျင်းတယ်ဒါပေမဲ့သူ့တော့မမေ့ဘူးပေါ့နော်အဲ့အဲ့လိုနေတော့သူဆော်အရန်ဖိဖြစ်တဲ့ပုံစံလေးရေးထားတာပေါ့အဲ့လိုWe'll be right back.
ခုလက်ရှိလဲကျွန်တော် rock ကြိုက်တယ်နောက်ထပ်လဲထပ်လုပ်မယ့်အားလေးတွေကတော့အဲကျွန်တော် rock music ပဲတောင်းပါပေါ့နော်ဒါပေမဲ့အဲ့ထက်လဲ upgrade မြင့်လဲမြင့်သွားမယ် creation တွေလဲကျွန်တော် upgrade အများအားလုပ်ချင်တော့အဓိကတော့ကျွန်တော်ဒီဘက်ခု2020ပေါ့နော်2020 19 20 18 19 20လောက်ကနိုင်ငံခြား music တွေအရန်ဟိုပါပေါ့ upgrade ဖြစ်နေကျွန်တော်ဒီမှာကျတော့ဒီတိတ်မပြောင်းလဲသေးဘူးအဲ့ဒါလေးကိုကျွန်တော်တို့နောက်ပိုင်းတစ်ချိန်ညရန်တော့အဲ့ဒီသူတို့ပြောင်းလဲတဲ့ပုံစံလေးတွေကိုကျွန်တော်ဒီဘက်မှာပြန်ပြီးတော့ creation ပေါ့နော်ကျွန်တော်တို့အုံကျူးမှာဒီ rock music ကို creation လုပ်ပြီးတော့အဲတခြား music တွေနဲ့လည်းပေါင်းဆက်မယ်အဲ့လိုပေါ့အဲ melody နဲ့ electro နဲ့လည်းရောမယ်အဲ့လိုပေါ့ drum တွေလည်းလုပ်မယ်ပြီးရင်ကျွန်တော်တို့ pop နဲ့ drum နဲ့လည်းရောပြီးသွားမယ်ပေါ့အဲ့လိုလေးတော့ကျွန်တော်လုပ်ချင်တယ်ဗျခံယူချက်လေးတော့ရှိတယ်ဟုတ်အဓိကတော့ rock တိုင်းမှာပဲပေါ့ဟုတ်အော်နခွေလုံးကတော့ကျင်းတတ်တယ်ဗျအားရတယ်ဒါပေမဲ့တခုရှိတာတော့ကျွန်တော်တို့ဟိုလိုကိုဆူတာတော့ဘယ်တော့မှအားမရအောင်အဲ့လိုတော့ရှိတယ်အဲ့ဒီကိုဆူတာတွေတော့ပြင်ပြလာအောင်ကြီးတိတ်တယ်စိတ်တိုင်းမကြအားမရတာရှိရပါဟုတ်တခြင်းတွေကတော့အကုန်အားရတယ်ဗျအဲ့လိုဖြစ်တာမဖြစ်တာကံဟုတ်ကဲ့လူငယ်တွေကြိုးစားကြပါဘောနော်အဓိကကျွန်တော်တို့ကိုပိုင် creation လေးတွေထုတ်မယ်ဘယ်တခြင်းကိုတတ်နိုင်တယ်လားကျွန်တော်တို့ပစ္စည်းလေးရှိတဲ့လူကြတော့လည်းရှိလို့လို့ပေါ့အစမပြေဘူးဆိုလေတခြားလေးစုစည်းပြီးတော့ပါဘောနော်ဖြည်းဖြည်းချင်းပေါ့တပုတ်ပြီးတပုတ်အဲအဲ့လိုလေးပေါ့တပုတ်စာရရင်တပုတ်လေးတီးပြီးတော့ကျွန်တော်ဂီတလောက်ပါတယ်နေကျူဆိုပါတယ်လို့လောက်ပါတယ်လူငယ်လေးတွေဟုတ်ကဲ့ပြီးတော့အဲကျွန်တော်အခွေကအခုနောက်ထွက်မဲ့ခွေကကျွန်တော်တကြံပြီးရင်ပေါ့နော်6လပိုင်း9လပိုင်းရောက်မှတင်တယ်ကျွန်တော်အဲ့အချိန်လောက်ထွက်မဲ့အဲဂျားရမှာကျွန်တော်ကဒီအခုမေဆင်လောက်နေတယ်မေဆင်ပြီးတော့မှမေဆင်ပြီးတော့မှမေဆင်ပြီးရတယ်ကျွန်တော်က application တစ်ခုမှကျွန်တော်အနည်းဆုံးအရင်တင်ပလိုက်ပါapplication B မှာကျွန်တော်အောက်ဘက်မှာကျွန်တော်ခွေထွက်မယ်တကြံ B ပါเนาะဟုတ်ကဲ့အခုကျွန်တော်တို့ YNV channel ကနေကျွန်တော် semi acoustic season ကနေကျွန်တော်တို့နောက်ဘက်မှာလည်းတခြားကျွန်တော်တို့ဟိုအနုပညာရှင်တွေအစိုးရတွေလာရောက်ပြီးတော့ဖြောပြေးရောက်มาပါကျွန်တော်တို့ဒီ semi acoustic season လေးမှာပါဝင်ခွင့်ရတာဂွန်ယူဝမ်းတာပါတယ်ခင်ဗျာ